我伫遐无讲伊基督，那伊天嘛是里面多，但是咯，那嘛多无讲伊基督多，我那个人，他我伫遐无讲伊基督，基督多保护我，我没有你，他我伫遐无讲伊基督多。他是你，我如果也疲惫，可爱我比较会，不要提干啦，来处理些工作，我将我停下来些。Thank you.
ဖျားသခင်ကလည်းမတင်ရှားတော့အရာကိုတော့မှမြင်နိုင်တော့ဖျားဖြစ်တယ်တဲ့။မ
มาทิ้งชาร์โรอายาโกมาทิ้งชาร์โรอายาโกอาจูอาจูเจสุฮะละทิ้งทิ้งชาชาไปไหนเนี่ยพี่อาพี่เด็กแต่จังสุดตรงเดียขามาฮะละตัวเด็กตัวเด็กบ้ากับกูชิมอ่างตัวเด็กบ้าเชื่อมาว่าจ้าเสียพี่อ่างมาต้องจานเนี่ยลูกจะคิงคิดออกก็ไม่มาเก็บวันจันทร์ที่จำไปกูพัจจิพาจะที่ยามีเดลสุดแต่ขาดเลยจันทร์รู้ขี้อันเดียลูกสาวมดีฮะดีตัวเนี้ยเชื่อมาละตัวเนี้ยเชื่อมากูกูกูตัวเนี้ยกูกูตัวเนี้ยชิมอ่างพวกตัวเนี้ยเชื่อมาอยู่ฮะดีมัวจ้าเสียพี่พวกอะไรกูด้วยเว้ยตัวเนี้ยเชื่อมาสุดต้องพี่อะไรอาจารย์เรียนเนี่ยที่ชี้เลยสุดแล้วก็จันทร์ปฏิญาณมีเลยบ่สินชินมีเลยกูกูกูเปลี่ยนเลยสินชินมีเลยบ่ถ้าก็เราจะเอาเรื่องที่ขี้อันยาวสีได้เลยสินชินผู้ยามพิบัติแต่ขี้ขี้ก็ก็ที่จังอย่างเรื่องพอบีบีบ้าเบี้ยวได้เลยสุดเนี่ยจันทร์สุดตรงเด็กขามาอีกแค่ตัวตรงจ้าบ้าสุดที่ตัวขังเอ๋ที่ชิมาเด็กขี้ว่าขังที่ชอบอังเอ๋กูก็เนี่ยจันทร์เรายุสุเนี่ยจะพัฒนาเราแต่ขี้ขี้ก็ก็จันทร์เรากูติดจ้าเข้าไปได้แต่บีดเราเนี่ยกูติดจ้าเข้าไปได้ကျွန်တော်တို့ဒီနစတိယာစုရောက်လာတဲ့အခါမှာထူးထူးဆန်းဆန်းနဲ့ဖြစ်လာတယ်ကျွန်တော်တို့ရဲ့ဒီခရိယံအတက်တားမှာတချို့ဆရာတွေခေါ်ကြတာရှိတယ်ပတ္တနာတော်ကအခုရုပ်စုဆရာမလို့တော့ဘူးတဲ့ပတ္တနာတော်ဆိုတာတခင်ခရစ်တော်ကျွန်တော်တို့ကိုဒီလိုဆုတောင်းကြပါလို့တင်ပြခဲ့တဲ့အရာဟာအခုအဲ့လိုတောင်းဆရာမလို့တော့ဘူးတဲ့ဘာဖြစ်လို့လဲလို့မင်းကြည့်တဲ့အခါကျတော့အရင်တုန်းကတပည့်တော်တွေကဆုမတောင်းတလို့တခင်ခရစ်တော်ကတင်ပေးတာအခုကတော့ငါတို့တောင်းတနေပြီဟာလားအဲ့ကြောင့်ပတ္တနာတော်ကိုရွတ်စုဆရာမလို့တော့ဘူးဆိုတော့ဆရာတွေလည်းရှိတယ်အဲ့လိုမျိုးပြောတဲ့ဆရာတွေနောက်လိုက်တဲ့ခရိယာတွေလည်းအများကြီးခရိယာတွေဆိုတာတော့အများမျိုးရှိတာပေါ့ဆိုလိုတာကသခင်ခရစ်တော်ကပတ္တနာတော်ကိုကျွန်တော်တို့ကိုသင်ပေးခဲ့တယ်ကျွန်တော်တို့ရဲ့အတ္တမှာဖျားသခင်လက်ခံနိုင်တော့တဲ့စုတောင်းချက်ဘယ်လိုတောင်းရမလဲဆိုတာသခင်ခရစ်တော်ကသင်ပေးခဲ့ခြင်းဖြစ်ပါတယ်ဒီနေ့ဒီပတ္တနာတော်ထဲကအကြောင်းအရာတစ်ခုကိုကျွန်တော်တို့ဆင်ခြင်ကိုအားယူဖို့ရဖြစ်ပါတယ်ခဏကကျွန်တော်တို့ဖတ်ခဲ့တဲ့ရှင်မတ်တဲ့ခရစ်ဝင်ကျမ်းအခန်းကြီး6အငယ်7နဲ့7နဲ့16ကြားကအကြောင်းအရာများကိုကျွန်တော်တို့ဆင်ခြင်နိုင်ဖို့ရဖြစ်ပါတယ်ပတ္တနာတော်ထဲမှာတခင်ခရစ်တော်တင်ပြခဲ့တဲ့စုတောင်းချက်ထဲမှာဒီနေ့ကျွန်တော်တို့ခရိယန်တွေဆင်ခြင်ဆရာကိုအားယူဆရာအများကြီးရှိပေမဲ့ခရစ်စမတ်အချိန်ခါနေ့လာပြီဖြစ်တဲ့အတွက်ဒီအခန်းအခန်းငယ်7နဲ့145ကြားကအကြောင်းအရာများကိုအပြစ်လွတ်ခြင်းနဲ့ဆိုင်တဲ့အကြောင်းအရာဖြစ်ပါတယ်။ဒီအကြောင်းအရာများကိုကျွန်တော်တို့ခွန်အားယူဖို့ရဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်သခင်ခရစ်တော်မလက်ပြန်တပတ်ကဆိုရင်ကျွန်တော်တို့ခရစ်စမတ်အချိန်ခါတမရရောက်ရှိလာပြီဖြစ်ပါတယ်။သခင်ခရစ်တော်ရဲ့မွေးဖွားခြင်းအကြောင်းကိုကျွန်တော်တို့ပြောကြဆိုကြချီးမွမ်းကြတော့မှာဖြစ်ပါတယ်။သခင်ခရစ်တော်ရဲ့လောကကိုကြွားရောက်လာခြင်းဟာကျွန်တော်တို့ရဲ့အပြစ်ကိုဖြေလွတ်ဖို့ရဖြစ်တယ်။ဒါကြောင့်ဒီနေ့တော့အကျိုးအနေနဲ့အပြစ်ခွင့်လွတ်ခြင်းနဲ့ဆိုင်တဲ့အကြောင်းအရာများကိုကျွန်တော်တို့ခွန်အားယူဖို့ရဖြစ်ပါတယ်။အဲခဏကကျွန်တော်တို့အားလုံးဖတ်ခဲ့ပြီးဖြစ်ပါတယ်။သူတစ်ပါးတည်းကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုကျွန်ုပ်တို့ကြည့်လွတ်တကယ်တို့ကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါ။လာတင်တို့ကြည့်သူတစ်ပါးတို့၏အပြစ်ကိုလွတ်ပြန်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖကြီးတင်တို့၏အပြစ်ကိုလွတ်တော်မူမည်။တင်တို့ကြည့်သူတစ်ပါးတို့၏အပြစ်ကိုမလွတ်လင်ก็ตินโตยอบาติตินโตยอภิกขุลุตตะมะโมตนเราที่ตะคิงคริตตอติปะแก่ได้ตะคิงคริตตอตุจิงแก่ได้ปัตตนาโดเชกะอจองอย่าโกไปဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ခရိယအတ္တမှာကျွန်တော်တို့အများကြီးစဉ်းစားရမယ့်အကြောင်းအရာဖြစ်ပါတယ်အဖြစ်လွတ်ခြင်းဆိုတာကိုကျွန်တော်တို့စဉ်းစားကြည့်လိုက်တဲ့အခါမှာကျွန်တော်ငယ်ငယ်တုန်းကအဖြစ်ပြက်ကိုပြန်လည်ပြရတယ်ကျွန်တော်တို့ဒီတောရွာမှာကျူးနဲ့ငက်ဖော်မှာရှိတယ်ကိုင်းဖော်တယ်လို့ခေါ်တာကျွန်တော်တို့ဒီတောရွာမှာကျတော့နိုင်လုံကျိုးတွေပါတယ်မရှိဘူး။အဲကြောင့်ကျွန်တော်နဲ့ကျွန်တော်တငယ်ချင်းတယောက်နဲ့ယောက်ပေါ့။ဒီတစ်ပင်ကနေယူပြီးတော့ခြိကျုပ်လုပ်ပြီးတော့ကိုင်းထောင်ကြတယ်။တစ်အစင်မပြေဘူး။ဒါပေမဲ့ကျွန်တော်တို့ရွာမှာကျွန်တော်တငယ်ချင်းတယောက်ကမြစ်ချီနာကသူ့အမျိုးတွေကမြစ်ချီနာမှာနေတော့မြစ်ချီနာကနေသူကနိုင်လုံကျိုးတွေပါတယ်မာဖြစ်သူကကိုင်းထောင်။ငက်တယ်အများကြီးမိတာ။ကျွန်တော်တို့ကအဲ့ကျူးမျိုးကိုလိုချင်တာဒါကြောင့်တနေ့တော့ကျွန်တော်နဲ့ကျွန်တော်တငယ်ချင်းတုံးလေးယောက်သွားပြီးတော့တခြားတငယ်ချင်းတယောက်ခဏကပြောတဲ့တငယ်ချင်းတယောက်ဖောင်ထားတဲ့ကိုင်းကျူးကိုကျွန်တော်ဖြုတ်ကြနိုင်လုံကျူးပေါ့အားလုံးဖြုတ်ယူလိုက်တခြားနေရာမှာသွားထောင်ထားလိုက်ဒါပေမဲ့အဲ့ချိန်မှာဘယ်လိုဖြစ်လာတယ်လဲဆိုရင်အဲ့ဒီကျူးပိုင်ရှင်နဲ့တွေ့တဲ့အခါမှာဟိုကအလိုလိုစိတ်မပြော
ဒီကောင်များတိပြီလားပေါ့သူကျွန်တော်တို့ကိုတခုခုပြောတော့မလားပေါ့အဲ့လိုလိုသူကတော့ဘာမှမသိချာကျွန်တော်တို့ကလုံပြီးတဲ့အချိန်ပါယူလိုက်တာခုတယ်လို့လည်းမပြောချင်ဘူးတဲ့အဲ့ချင်တော့ဘယ်သူမှမသိတဲ့အချိန်မှာသူကဖြုတ်ယူလိုက်တော့သူကတော့ပျောက်တယ်လို့တော့ပြောတယ်ဟာကျိုးတယ်အားလုံးပျောက်သွားပြီလေကျွန်တော်တို့မပြောဒါပေမဲ့နေလို့မကောင်းသူနဲ့တွေ့တယ်တွေ့တယ်နေလို့မကောင်းအလိုလိုဘယ်လိုပြောရမလဲအပြစ်ရှိပြစ်ရှိတဲ့လူဆိုတော့အလိုလိုစိတ်မပျော်ဘူးပေါ့အဲကြောင့်နောက်ဆုံးတော့ကျွန်တော်တို့အဲကျိုးတယ်အားလုံးကိုသူ့ကိုပြန်အားလိုက်ရောအပြစ်ကျိုးတယ်ငါတို့ဖြုတ်တာပါကျိုးတော့ပြောချာပါတယ်ငါမှအများကြီးရှိသေးတာပဲလေမင်းတို့ဘာမှမလို့ပေါ့သူကခွန်းလို့သူစီကခွန်းလို့တဲ့စကားတန်ချာမှကျွန်တော်တို့ကလည်းနည်းနည်းပြုံးနိုင်လာတာပေါ့စိတ်ပျော်လာတာဆိုလိုတာကဒီနေ့အဲကျွန်တော်တို့လူသားတွေကဘုရားသခင်ရှေ့မှာအပြစ်လုပ်တယ်အဲအပြစ်ကိုဘုရားသခင်ခွတ်လို့မှကျွန်တော်တို့ကဘုရားသခင်နဲ့ထိုက်တာဟုတ်လားကျွန်တော်တို့ရဲ့စိတ်နှလုံးငြိမ်းချမ်းခြင်းကိုရကြမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ကိုဘုရားသခင်ကအပြစ်လုပ်ဖို့ဘယ်လိုလုပ်ရမလဲဘယ်လိုဆုတောင်းရမလဲဆိုတော့တခင်ဖြစ်တော်ကတုံ့ပြန်ထားခြင်းဖြစ်ပါတယ်တင်ပြထားခြင်းဖြစ်ပါတယ်သူတို့ဘာကြီးကျွန်တော်တို့ကိုပြစ်မာတော့အပြစ်များကိုလွတ်တဲ့ကဲတော့ကျွန်တော်တို့ရဲ့အပြစ်များကိုလွတ်တော်မှာပါ။ဒါနဲ့ကျွန်တော်တို့ကိုပြစ်မာတဲ့သူတို့ဘာရဲ့အပြစ်ကိုကျွန်တော်တို့လွတ်ရမှာဖြစ်ပါလေ။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ရှင်မတ်တဲ့ခရစ်ဝင်ကျမ်းရှင်မတ်တဲ့ခရစ်ဝင်ကျမ်းအခန်းကြီး78အငယ်27နဲ့35ချမ်းမှာအခြေတွင်းဖော်ပြထားတဲ့အကြောင်းအရာတစ်ခုရှိပါလေ။ရှင်မတ်တဲ့ခရစ်ဝင်ကျမ်းအခန်းကြီး78အငယ်35မှာရှင်ပေတရုကတခင်ဖြစ်တော်ဗမာရဲ့တခင်ကျွန်တော်ရဲ့ညီအကိုမောင်နှမတွေကျွန်တော်ကိုပြစ်မာရင်ဘယ်နှကျင်ခွင့်လို့ရမလဲပေါ့တကျင်လားနှကျင်လားခုနှစ်ကျင်လားတခင်ဖြစ်တော်ပြောပါလေခုနှစ်ကျင်လို့ငါမပြောပါဘူးတဲ့89လေးကျင်ခွင့်လို့ပါဆိုလိုတာကတော့တခင်ဖြစ်တော်ကတော့ဘယ်နှကျင်မှမှအားလုံးခွင့်လို့လို့ပြောတဲ့သဘောပေါ့89ကျင်ခွင့်လို့ပါနောက်ပြီးတခင်ခရစ်တော်ကဆက်လက်ပြီးပုံပုံမှာတခုပြောတယ်။ကောင်းကင်နိုင်ငံတော်ဟာတဲ့ကောင်းကင်နိုင်ငံတော်ဟာဘာနဲ့တူတယ်လဲဆိုရင်ဒီမြေစည်းင်းကိုယူတဲ့ဟလာကိုယ့်ရဲ့စည်းင်းတွေကိုယူတဲ့ကျွန်းစည်းင်းတွေကိုယူတဲ့ကိုယ့်ရဲ့ပတ်စံစည်းင်းတွေကိုယူတဲ့တခင်နဲ့တူတယ်။အဲ့တခင်ကဒီစည်းင်းတွေကိုယူကချင်ကျန်းစာဥမှာမြေစည်းင်းလို့ပြောတာ။စည်းင်းတွေကိုယူတဲ့အခါမှာဒီငွေခွက်တတင်းအကျွေးတန်တဲ့ကျွန်းတယောက်ကိုလည်းခေါ်လာကြတယ်။ငွေခွက်တတင်းအကျွေးတန်ကျွေးတယ်။အဲ့ကျွန်းကဘလို့မှမဆက်နိုင်ဘူး။တခင်ကပြောတာပေါ့။ကဲမင်းအကျွေးဆက်တော့ဒီမှာစီးရင်တယ်ပါလေအားလုံးလောက်တော့မယ်။အဲ့ချိန်မှာအဲ့ကျွန်းကဘာပြောတယ်လဲဆိုရင်တခင်ခွလို့ပါမဟုတ်ဘူးဆက်။မင်းမှာရှိတဲ့အရာအားလုံးမင်းစီမှာရှိတဲ့အရာအားလုံးရောပြဆက်။ဒါရောတမီရောဇနီးမရရောလေရောအားလုံးရောပြဆက်။ငွေအတပြတ်တေငွေခွက်တင်းဆိုတာများတယ်။ဒါပေမဲ့အဲ့ကျွန်ကတခင်ခွလို့ပါလို့ဒီတောင်းပန်တဲ့ခါကျတော့တခင်ကတဏှာပြီးခွလို့လိုက်။အဲ့ကျွန်ကအကျွေးချေဒီအကျွေးကိုရှော်ပက်ရှော်ပက်လိုက်တော့အမတမဒီပျော်ရွှင်ပြီးအိမ်ကျသွားတော့ဒါပေမဲ့လမ်းမှာသူနဲ့သူတဲ့သူတယောက်နဲ့တွေ့တာပေါ့ကျွန်တယောက်နဲ့တွေ့။အဲ့ကျွန်ကလည်းသူ့အစီမှာအတပြတ်တတိယကျွေးတယ်တူရတော့တော့ဟေးမင်းကဆရာအတပြတရားဘယ်တော့ဆက်မလဲအခုမဆက်နိုင်လေဘူးဒါမဲ့ဆက်ဖြစ်အောင်ဆက်မှာပါမရဘူးကွာဆိုပြီးတော့အဲ့ကောင်ကိုဖမ်းပြီးအဲ့ကျွန်းကိုဖမ်းပြီးထောင်ထဲထည့်လိုက်ဒီအကြောင်းအရာတွေကိုဘယ်ပဝန်ကျင်ကလူတွေကမကြည့်နိုင်မခံစားနိုင်ဘူးဒါကြောင့်တခင်ကြီးကိုတွားပြောကြတယ်တခင်ကြီးတခင်ကြီးဒီအကျွေးရှော်ပဲပေးလိုက်တဲ့ကျွန်းသားသူ့အစီမတရားပဲတင်တဲ့လူကိုထောင်ထဲထည့်ထားပါတယ်တော်ပြောတဲ့အခါမှာတခင်ကအဲ့အကြောင်းအရာတွေကိုကြားပြီးတော့နောက်ဆုံးမလုပ်တလဲဆိုရင်ဒီအခန်းငယ်ရှင်မတ်တဲ့ခရစ်ဝင်ကျမ်းအခန်းကြီး78အခန်းငယ်30မိနစ်ကနေ35ချမ်းမှာဘာဖော်ပြထားတယ်လဲဆိုရင်ထိုအခါတခင်ဒီထူးကျွန်းကိုခေါ်ရခဲဆုညတော်ကျွန်းတင်းဒီငါ့ကိုတောင်းပန်တော်ကျွန်းတင်းလိုက်တင်းတမရတော့အကျွေးကိုငါရှင်းလင်းစေ၏ငါဒီတင့်ကိုတနာတကယ်တို့တင်ဒီလေကျွန်းချင်းကိုမတနာအတလောဟုတ်ဆိုလေအမျက်ထွက်ရကျွေးရှိတဲ့များကိုမဆက်မြစ်တိုင်အောင်အာနာတားသူလက်တို့အလေတင်တို့ဒီလေကျွန်ုပ်ညီကိုအချင်းချင်းတို့ကိုစိတ်နှလုံးပါလေအပြစ်မလွတ်တဲ့ကောင်းကင်ဘုံနဲ့ရှိတော်မူတော့
งาด้วยอภัยที่ทุนี้ตูตินทุกสิ่งดอมเลยกี่ที่ผมก็มาหาแต่เข็มเช็ดรอที่พบยกแค่เด็กหัวจ้าแค่เด็กตุนตินแค่เด็กผมก็มาพิบะสุรุดาก็ฉันรู้ฮะตูจะบายอภิโกคุณมาลุกไหนเนี่ยฉันรู้เลยอภิลุกเชิงกูมาขยับบุษราไปพิบะที่เจ้าอยากกูฉันรู้ที่เป็นเลยสินใจจีเลยค่ะมาบางทีลูกจันทร์รู้ก็ตัวจะบายอภิโกลุกผู้ดูแต่เลยเพียงแต่ขึ้นอารมณ์จันทร์รู้อภิโกลุกเลยบางทีลูกจันทร์รู้ก็ย่อตัวจะบายอภิโกคนลุกผู้ดูแต่เลยสุดจันทร์รู้ก็ตัวจะบายอภิโกยิ้มเลยคนลุกผู้ยิ้มไปแล้วยิ้มกูโกโก้อภิมชีบูสุดเลยติดไปเกี่ยวเลยนะฮัลโหลจันทร์ก็จันทร์กูพี่มาเลยดูที่กูคุ้มลุกไหนบูสุดเลยกูก็มามาบูสุดเลยติดไปเลยนะไอ้จังตัวเดบ้าอภิโกกูก็คุ้มลุ้นไหนกูสุดเลยติดไปฮะกูฮะอภิตาบ้าสุดเลยเจ้าอย่างกูยิ้มไปชิมชิดเลยแต่จังกูมาเลยอภิชิดเลยด้วยอภิตาชิมชิดเลยคุ้มลุ้นไหนยังไงสุดเลยเจ้าไปพิบาร์เลยนอกจากตัวเดบ้ากูคุ้มลุ้นไหนละฮะกูกูขณะกับพบยาเด็ดก็กูอภิตาสุดละกูเล็บขามไปยิ้มไปเลยพบชิดเลยตัวเดบ้ากูคุ้มลุ้นเดสุดละอภิลุ้นชิ้นยังติดไปกูกูบีดีชิน่าเลยพบชิดเลยสุดละพิบาร์ผมมาจนรู้ว่าที่อายุอภิคุณลุ่นไล่เลยสุดละอภิคุณลุ่นเชี่ยติดไปอภิลุ่นเชี่ยติดไปกูปีนานเลยในผู้ยามพิเตสุดละทีนี้จนรู้ว่าจนรู้ยังไม่เสร็จเลยจนรู้ยังยี่กูเรื่องอภิคุณลุ่นผู้แค่แค่ไหนเลยสุดยังพี่อาจจะเก่งฮาเลยจนรู้กูคุณลุ่นผู้แค่แค่ลิงไม่สุดละผมจนรู้ตัวบ่าวผู้ยามพิบาร์เลยคุณลุ่นเชี่ยจ้องยามยากกูอภิลุ่นเชี่ยจ้องยามยากกูปีเราตีสีนานเลยในผู้ยามพิบาร์เลยเอพเอโอวาดัสอ่ะขันจิเลเงินต้องเสนมาพิจารณาคิงกีพิจารณาคิงดีคริสต์จังจินดูอีอภิโกลุดดอมูตเกตุอ่ะชิ้นชิ้นอภิลุชิ้นสิจารอหลวงพ่อพิจารณาเดี๋ยวนี้จะคิงคริสต์ฮะปัตนาโรเทมาจันโอรุเลจันโอรุเยนีโกฮะล่ะจันโอรุเยวิกสุญญาเยอภิญญาโกลุเปปุพ่อพิจารณาจิบาร์เลยแต่คิงคริสต์ก็ดีแต่ต้องจับบาลุเจ้าสุชินฮะแต่เนี่ยจันโอรุยอัตเตตามาตะเกียรูอัตเตอยาพิเตตเจ็บบาดเลยจันโอขณะขณะเปรียบเนี่ยเลยอยาชีบบาดเลยเอร่าบาดเลยส่วนขี้ยันเดียพิจนาพี่กูแค่เลยขี้ยันเดียอันนี้ตัวมาขี้ยันเดียพิจนาพี่เนี่ยแค่แค่สองแบบประตูมามาบุปตูกูที่เอากูเปรียบเลยเนี่ยตูเล่มามาบุจันโอรุยนี่จันน่าสงเนี่ยติ้งตัวเนี่ยเพื่อมาที่มาหมู่ดอสองดงว่าขณะขณะติ้งตัวเนี่ยสังเนี่ยพิจนาเนี่ยกูพิชิญจ้ะพอไม่จีเลยเนาะประตูมามาเอาแกไปลุกเพี้ยชินจ้าประตูมามาเนาะไปลุกมาเพี้ยชินลุกยาวสรุปแล้วก็ประตูมากูเด็กกูวันมาขันชินจ้าประตูมาเลยตัวเมียกูขมลุกไหนจ้าทีนี้ที่เลยขี้ยันเด็กไปขมลุกลุกตัวข่ายเอาเสียจีตบ้าเปล่าแล้วก็ที่ตัดนาเยวจิจบประมาณปีเอตัดนาเยวสีฐานะมาลุกลุกเด็กพวกกูเดียวเดียวเลยตัวเราขี้ยันพิมลาบุพขี้ตัวก็ตัวเล็กกูเล็กขนาดกูแต่ไม่ขี้ยันพิมลาปัจจุบันพิมลาเดียสุปัจจุบันพิมลาเดียสุยันแต่นายกุจีฐานะมาขี้ยันเดียไต่ท่าเลยอมุกก็ต้องรู้สิขี้ยันเดียชิ้นชิ้นไต่ท่าเลยอมุกแต่จังตัวขี้ยันเดียวเทียมจีบุพแต่ขี้ขี้ตัวเราจำนวนกูเลยชิ้นชิ้นปัจจุบันเราเทียมพบยาปีพิบาร์เลยแต่จังทีนี้จำนวนพี่อ่ะเนี่ยจริงๆจริงๆตามนั้นฮะเลยจันทร์รู้ยังอัตตามาพัฒนาโลกเทคก็จะเข้มขึ้นโดยจริงๆแค่ได้ยาวจันทร์รู้อาศัยนะพี่อาศัยนะพี่จะที่ยาบีจะได้ชิมผู้ยังพี่บาร์เลยจันทร์รู้ก็ตัวเดบ้าพี่กูมันลุกไหนเลยผู้ยังพี่กูเลยพี่อาจจะเก่งกับมันลุกบูสุระกูจันทร์รู้แต่ที่ชิมในผู้ยังพี่บาร์เลยจันทร์รู้ชิ้นชิ้นพี่กูลุกจ่ายเองพี่อาจจะเก่งฮะเลยเนี่ยจันทร์รู้ยังพี่กูคนลุกเลยเกิดเองชิ้นที่ยาบูจันทร์รู้ยาจามาพี่บาร์เลยที่เจ้าอย่างนี้ก็เส้นที่ยาเลยจนเราเรียกอภิญญาก็คนรู้ผู้อย่างด้วยจ้วยยอดลาเด็ดเข่งคิดดอกก็จูสุจ้าบ่าสู้โลกมันได้เพียงแต่ไปค่ะคริสต์มาสเชิงค่ะยอดลาดีพิเศษด้วยอาจูอันเนี้ยนกบัตรดอกก็เวงอาบไปเลยอารมณ์ก็จะเก่งกองชีพไปบ้าง